Invader အဖွဲ့ရဲ့သရုပ်ထမြောက်အခွေမှာ DJ Lulu, DJ Mickey, DJ Nanaung နဲ့ DJ Dynamite တို့ကတီးခတ်ထားတာဖြစ်ပါတယ်။ DJ 4ယောက်မှာတယောက်ကို Music Style တစ်မျိုးစီနဲ့တီးခတ်ထားတာဖြစ်ပြီး Team တစ်ခုတည်းကမထွက်အောင်တီးခတ်ထားတယ်လို့ DJ Nanaung ကပြောပါတယ်။ကျောင်းတော်မှာ၄ယောက်မှာတယောက်က music style တမျိုးနေလောက်တာပါအဲ့လိုတစ်ခွေနားထောင် music style တမျိုးနားထောင်တစ်ခွေနားထောင် music style တမျိုးနားထောင်ဟုတ်ဒါမဲ့ဘယ်လိုပြောမလဲတင်းလေးရှိ app လေးရမထွက်ဘူးဘေးပွင့်နားထောင်တဲ့တင်းလေးတွေမှာရှိသူတို့အဖွဲ့ရဲ့တတိယမြောက်ခွေတော့ပြိသက်အပေးမှုရလာခဲ့လို့ဒီခွေမှာလဲနားထောင်ကြည့်ရင်နားထဲမှာတခုခုကြံခဲ့မယ်လို့ယုံကြည်တဲ့အကြောင်း DJ နနောင်ကဆက်ပြောပါတယ်နောက်ပိုင်းမှာ DJ ပွဲတော်တွေလှုပ်လာနိုင်တာကိုကြည့်ရင်အရင်ကဖက်ပို့ပြီးတိုးတက်လာတယ်လို့ဆိုပါတယ်။ရှေးခွေကတော့အခက်ခဲအများကြီးပေါ့ဗျာ။အဓိကအဲ့ဒီတော့မှာတော့ရှိနေတယ်။ဆွေးချုံရှိရအတွက်အဲ့လိုဆွေးချုံရှိရတဲ့ပေါင်းရတဲ့အဲလိုတော့အများဆုံးဖြစ်ခဲ့တော့ကျောအပွဲပေါင်းတော့ဖြစ်တဲ့အခြေတူတူတော့အများဆုံးဖြစ်ခဲ့တယ်။အဲကြောင့်စိတ်သက်ခွန်အားကိုကျောအပွဲဒုတိယပေါင်းဆက်ကူမီကီကျွန်တော်အများကြီးပေးခဲ့တယ်။ဒီတော့စိတ်သက်တွေကလည်းအချားခဲ့ပြီးပါတယ်။ဒါပေမဲ့သူတို့ခွန်အားအများကြီးပေးခဲ့တယ်။ဒါပေမဲ့ဘလုံးတူကြီးထွက်လာတဲ့အချိန်မှာအရင်တည်းတည်းတတ်တာလေးပြိတက်လက်ခံတော့ခံလာအခုဘလုံးကိုကတော့တရားရောက်ဒီခွေကိုနားထောင်လိုက်လို့တရားရောက်နားထောင်ပြရတယ်သူနားထဲမှာတခုခုကြံနေခဲ့မယ်လို့တော့ပြောချင်ကြည့်ပါဒီခွေကိုဖိုဖိုအန်တာတိန်းမန့်ကနေလာမယ့်မတ်လ20ရက်နေ့မှာဖြန့်ချီသွားမှာဖြစ်ပြီး DJ တယောက်ချင်းစီအတွက်အခွေတစ်ခွေစီဖြစ်လို့စစ်စုပေါင်း၄ခွေပါဝင်မှာဖြစ်ပါတယ်